ဟယ်လိုမင်္ဂလာပါရှင်စင်စာပြန်လာပါပြီအဒီနေ့မှာတော့ကျွန်မကတိုင်ဝမ်တီးဘစ်နက်စ်တစ်ခုအကြောင်းကိုပြပြပေးတော့မှာဖြစ်ပါတယ်ဒီအကြောင်းကိုပြောခင်မှာတိုင်ဝမ်လူမျိုးတွေကဘာလို့ green tea ကိုလေးထားဦးစားပေးပြီးတောက်တော့လဲဆိုတော့ကိုအကြံဉာဏ်ပြပြပေးတော့ပါမယ်ဒီထိုင်ဝမ်နိုင်ငံရဲ့ရေမြရာသီးတို့အခြေအနေရာဒီပရီမီယံကွာလီတီတီးတွေကိုကောင်းကောင်းထုတ်လုပ်နိုင်ပါတယ်ဒီတော့နံပါတ်1ဦးစားပေးအကြောင်းရင်းကသူတို့ကျမတွေအတွက်တောက်ပါတယ်အားလုံးသိပြီးတဲ့အတိုင်းပဲ green tea ကိုနေ့စဉ်တောက်မယ်ဆိုလို့ရှိရင်ဒီပေါ့နော်အုံနောက်ရဲ့လုပ်ငန်းဆောင်တာရေးစွမ်းဆောင်မှုကိုပြပြပေးတော့မှာဖြစ်ပါတယ်ဒီနေ့စဉ်တောက်မယ်ဆိုလို့ရှိရင်ဒီပေါ့နော်အုံနောက်ရဲ့လုပ်ငန်းဆောင်တာရေးစွမ်းဆောင်မှုကိုပြပြပေးတော့မှာဖြစ်ပါတယ်ဒီနေ့စဉ်တောက်မယ်ဆိုလို့ရှိရင်ဒီပေါ့နော်အုံနောက်ရဲ့လုပ်ငန်းဆောင်တာရေးစွမ်းဆောင်မှုကိုပြပြပေးတော့မှာဖြစ်ပါတယ်ဒီနေ့စဉ
ဒီနေ့ကျွန်တော်တို့ကတော့ဒီလိုမျိုးအဲဒီတောက်စီရတစ်ခုတည်းပို့ပြီးတော့လူမှုဆက်ဆက်ရေးပါကူတတာတစ်ခုအနေနဲ့တောက်ကြပါတယ်အဲ့တော့အဲသူတို့မှာစကေဘုံလေးအောင်ရှိသေးရေပေါ့နော်အဲမင်းမာဂရင်းတီရေတငယ်ချင်းတွေရေရှိရဆိုလို့ရှိရင်တစ်ထည့်ပဲတဲ့ဒါကြောင့်လည်းသူတို့ဟာအရေးအတွက်ထဲအရေးအတွေးဦးစားပေးတဲ့ဂရင်းတီတွေကိုထုတ်လုပ်ကြပါတယ် အဲ့တော့ဒီနေ့မှာကျွန်မနဲ့အတူတူဒီလိုကွာလတီကောင်းတဲ့ဂရင်းတီတွေကိုထုတ်လုပ်ပေးနေတဲ့ထိုင်ဝမ်တီဘစ်နက်စ်တစ်ခုအကြောင်းကိုအတူတူဆက်ပြီးတော့ကြည့်လိုက်ရအောင်ဟယ်လိုအားလုံးပဲမင်္ဂလာပါကျွန်မအခုထိုင်ဝမ်တီဘစ်နက်စ်လုပ်နေတဲ့အမျိုးရဲ့အိမ်ကိုရောက်ရှိနေတာဖြစ်ပါတယ်သူတို့ရဲ့အိမ်လာစင်ထားပုံကိုအရင်ဆုံးလိုက်ပြီးကြည့်လိုက်ရအောင် solution ตัวชีด้วยจ้างอู้ฤกูคุณเนี่ย like collection นี่สู้จ้างถ่าဖြစ်တယ်ပေါ့เนาะဒါတော်တော်ရှေးကျတဲ့ခွက်တွေလည်းပါပါတယ် ချေကန်အပြင်ဒီရွာလက်ဖက်6ရှင်လူချင်းပြုလို့ရမှာအသုံးပြုရဲကရိယာပေါင်းကုန်ပြုရှိပါတယ်အဲ့တော့လက်ဖက်6ခက်ပြီးရွေနေဦးရဲထဲပို့လို့ဂုံနဲ့တူရဲကရိယာပေါင်းเนาะသူ့ကိုများသွားအပြင်ဝါနဲ့ပြုလို့ပြီးတော့လက်ဖက်6ကိုရေဦးထဲမှာဖိတ်စင်ရှိပဲထဲပို့လို့အတွက်အသုံးပြုတယ်နောက်တစ်ခုကတော့ဒီလက်ဖက်6ဆုံးပေါ့เนาะဒါသူ့ကိုတော့လက်ဖက်6ထဲပို့ဒါမှမဟုတ်ဆိုလို့ရှင်ချက်ပြီးသားအရွ
ပြီးတော့အစင်လာအပြင်အဲ့လိုအပူပေးပြီးတဲ့ခါမှာဖန်ပုံမှာပြန်တင်ဖို့ဒီမိညက်ကိုခွက်တွေကင်တော့ရမှာတုံးပြချင်အပြင်ပုံမအောင်တန်းစင်စီပြီးတော့လက်ကိုလည်းအပူလောင်ချင်ခင်ဝေးစေပါတယ်။နောက်ဖန်ပုံမှန်အပြင်ဒီရင်ွေးအိုးနဲ့လည်းဖက်ချောက်ပစ္စည်းတွေကိုတင်ဖို့အသုံးပြုသလိုလောင်းချလိုက်တဲ့ရင်ွေးချက်နေစစ်စစ်ဖို့အတွက်လည်းဒီစင်ကယ်လေးယာတီထရီကိုအသုံးပြုကြပါတယ်။အဲ့ဒီဖန်ရှ
ဒီလိုအိုရီကိုအသုံးပြုခုတွေ့တဲ့အကျံပြုပါတယ်အဲ့လိုအဝိုင်းပုံစံယူနီအိုရီကိုအသုံးပြုခြင်းအဖြစ်ဒီလက်ဖက်6ရွက်တွေခုပေါ့နော်အိုးအတွင်းမှာကောင်းမွန်စွာဖြည့်ကျက်စေပြီးတော့ဒီတီးရဲ့အရာတာကိုလည်းပို့ပြီးတော့ကောင်းမွန်စေပါတယ် ဒီတော့ဖိနက်စကက်ပြတ်တကယ်ပါလဲဆိုလို့ရှိရင်ဂရင်းဒီကပထမတည်းမှာအရာတာပြင်ပြီးတော့နောက်တစ်ချိန်ကြာလို့ရှိရင်အရာတာပြောသွားမျိုးတွေအဲ့လိုမျိုးမတူတာရဲ့အရာတာမတူတာဖြစ်နိုင်တယ်ပေါ့နော်ဒီလိုမဖြစ်ရအောင်ရင်းနှီးချက်အိုးတွေကဒါမှမဟုတ်ဘူးဆိုလို့ရှိရင်ဒီခွက်ထဲရအရေးကိုဖိနက်စကက်ထဲထည့်လိုက်ခြင်းအပြင်သင်ရဲ့အဲ့တဲ့ကိုတူညီကောင်းမွန်တဲ့အရာတာကိုတုံးဆောင်နိုင်စေမှာ
ဒီရင်းနှီးချမ်းအိုတေးတေးလေးလေးလုံးရောပန်လေးမျိုးကိုစားပြုထားတယ်ဒီ four gentlemen လို့ခေါ်ပေါ့နော်ပါဒီပန်းတွေကပေါ့ကိုစားပြုလဲဆိုလို့ရှင်ဈေးပွင့်ကပျော်ရွှင်ခြင်းချမ်းသာခြင်းညံပညာအသက်ရှိခြင်းဒုက္ခချမ်းသာဆိုတဲ့ကောင်းခြင်းကပေါ့ကိုစားပြုပါတယ်
ဒီခွာကြတော့တန်ရှင်းစင်ကြခြင်းနဲ့တော်ဝင်ရှင်နဲ့နေကိုကူစားပြုတဲ့ပန်းမှာဝါကြတော့ကျန်ခိုင်မှုအသက်ရှည်ခြင်းပျော်ရွှင်ခြင်းညံတညာကြည့်ခြင်းသဘောထားကြည့်ခြင်းကိုကူစားပြုပါတယ်ခဏမှာတော့ကိုကျင့်တရားနဲ့ခိုင်မာသောဆန္ဒကိုကူစားပြုပါတယ်ဒါကကြတော့ကျမတို့ကိုဂရင်းတီအေမခန်ခင်သူတို့တီးပြုလုပ်တဲ့ process လေးပေါ့နော်ဒါထူးလေးထူးကြတယ်ကျမလည်းဒါအခုမှမြင်ဘူးတာပေါ့နော်ဒါတီးအတရ
ကျမတို့ခုနနားပြီးရနာမှာတို့ရောင်းတဲ့ဒီ ဒီဆိုင်လေးကလက်ရှိမှာထားဝယ်နိုင်ငံအတွင်းမှာပဲရောင်းချလဲရှိနေပြီးတော့ကိုကစိတ်ဝင်စားလို့ဝယ်ခြင်းသူတွေကတော့လူကြုံတဲ့ဖြစ်စေနောက်ပြီးတော့ထားဝယ်နိုင်ငံကိုအလဲလိုင်းနဲ့လမ်းကြုံဖြစ်စေဝယ်ယူအားပေးလို့ရပါတယ်နော်အဲ့တော့ပရီမီယံကွာလီတီတွေကိုတောက်တုံးခြင်းဖြင့်ပုံမှန်ကျမ်းမာလို့ပြောလှပလာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်အဆုံးထိကြည့်ရှုပြည့်အတွက်ကျေးဇူးများတင်ပါရှင် Okay, so this is the channel. Let's go easy. Subscribe to my channel. Hello, this is the channel.